အားလုံးပဲမင်္ဂလာပါ UK မရှိရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါကာလိုအန်ချယ်လော့တီရဲ့ Real Madrid ကတော့ဒါအခုဘာဆိုနာချေချော်ပြီးတဲ့အချိန်မှာသူတို့ဘက်က Atletico Madrid ကိုရှုံးတဲ့ဒီ Madrid Derby ကလွဲရင်နောက်ပိုင်းမှာ set tight နိုင်ပွဲတွေပြနေအထူးပြင်းအန်ချယ်လော့တီအသင်းမှာတကယ်ကိုခြေစွမ်းအကောင်းဆုံးကတော့ဒါ Jude Bellingham ပဲတကယ်ကိုခြေစွမ်းကောင်းပြီးတော့သူ့ရဲ့ twin goal တွေကပဲဒီ Real Madrid အသင်းကိုတကယ်ကိုအရေးပါတဲ့နိုင်ပွဲတွေကိုရရှိစေခဲ့တယ်ကျူပါလင်ငံကဩဆာဆူနာတကယ်တော့လေဒီအသင်းကခက်ခက်ခဲခဲစားရတယ်အထူးဖြင့်သူတို့အိမ်ကွေးဆိုရင်ပေါ့လေအဝေးကတော့ဩဆာဆူနာအဲ့လောက်မဟုတ်ပါဘူးသူတို့အိမ်ကွေးမှာတော့ဩဆာဆူနာတော်တော်ကောင်းတဲ့အသင်းဒါပေမဲ့လေကျူပါလင်ငံကကျူပါလင်ငံပဲဒီနေ့ပွဲမှာဒါရီမက်ဒရစ်တွက်တန်းတရာဆိုတဲ့ဒီယာဒီပေးထားတဲ့ငွေကြီးနဲ့တန်လောက်အောင်ကိုအကောင်းဆုံးဆွမ်းဆောင်ထားတယ်အခုခန်စစ်မှာအာဘယ်လိုပြောမလဲဆိုတော့စန်တာဘက်ပိုဇီရှင်မှာလူအားနဲ့လေချောင်ရှူမန်နီနဲ့ဒါရူဒီဂါကိုအတွဲကိုထားပြီးတော့မှမန်တီရဲ့ကာဗာဟာရဲ့ကိုယ်လည်းကတော့အခုနောက်ပိုင်းရီမက်ဒရစ်ကဒါ 4-3-1-2 formation မှာ၃ယောက်မှာဗယ်ဗာတီရဲ့ကာမာဗင်ဂါရဲ့မိုဒရစ်ရဲ့အဲ့ကစားကွက်ကရီမက်ဒရစ်ပို့ပြီးစုဖြစ်တယ်အရင်တော့ကဒီကစားတဲ့ကစားကွက် 4-3-3 ဆိုင်ဒီကစားကွက်ကပို့ပြီးအလုပ်ဖြစ်ပြီးတော့ဂျူကိုနံပါတ်10မှာထားတဲ့အချက်ပဲအဲ့မှာဒီရီမက်ဒရစ်အသင်းကဥဆောင်ကိုရသွားတဲ့ဂိုးကလည်းဂျူပါလင်ငံကြောင့်ပဲပထမပိုင်း၉မိနစ်မှာဒါဒန်နီကာဗာချပစ်လိုက်တဲ့အလုံးကနေအပိုင်ကန်တာတကူဒုတိယပိုင်းမှာပဲဒီ 1-2 ရိုက်ပြီးထွက်သွားတဲ့အလုံးကနေတကူထပ်သွင်းပြီးတော့2-6သွင်းသွားတယ်သွင်းသွားတဲ့အလုံးတွေကတကယ်အရင်သွင်းမြင်တဲ့သွင်းကိုဖြစ်ပြီးတော့ဂျူပါလင်ငံကဝီရဲ့ကစားမဘွားမှာတကယ်ကို Dream Star ပေါ့လေ10ပွဲကစားတဲ့အခါမှာ10ခုသွင်းထားပြီးတော့မနောဒမ၈ချိန်တောင်ရထားတယ်ဒါတော်တော်ကောင်းတော့နည်းဂျူပါလင်ငံဟာရီမက်ဒရစ်တွက်အဓိကတော့ဒီကစားမက power ရှိတယ်ဂိုးသွင်းတေးကြတယ်နောက်သူ့ရဲ့ work rate လည်းကောင်းတယ်နောက်အကောင်လေးကြီးတဲ့အခါကျတော့သူက physical ဘိုင်းမှာလည်းတော်တော်လေးအားသာချက်ရှိတယ်ဒါတော့မှတော့ကျွန်တော်တို့ဒီရီမက်ဒရစ်ကအခုဘာလဲဆိုတော့အခုသူတို့ရဲ့အဓိကကစားမဖြစ်တဲ့ဒီဟို Vinicius Junior လည်းခြေစွမ်းပြနေတယ် Vinicius ထွက်သွားတဲ့အလုံးဆိုရင်တော်တော်ကောင်းတာအဲ့လုံးဆိုရင် Vinicius တော်တော်ကောင်းတာဒါပေမဲ့အဲ့လုံးကိုဒါဘယ်လိုပြောမလဲဒီကလပ်ပတ်ကံသွင်းသွားတယ်ဟော့စလူးလည်းကျွန်တော်သဘောကျပြဒီအက်စပညိုမာတဲ့ကအရင်သွင်းမြင်ရှိတဲ့တိုက်စစ်မှုတစ်ယောက်ဖြစ်တယ်သူလည်းသူရတဲ့အခွင့်အရေးတွေအကောင်းကောင်းကျွန်တော်တော့ဒါဝင်းမတွေ့ခုနောက်ပိုင်းမှာဒါဒီကွင်းလေကဖယ်ဒီကိုဗယ်ဗာတီကိုပို့တုံးလာတာသဘောကျတယ်သူ့ရဲ့ world rate နဲ့ကာမာဗင်ဂါကိုလူကာမိုဒရစ်ဖြစ်ဖြစ်ကိုခရုစ်ပဲဖြစ်ဖြစ်အပြောင်းလဲလုပ်တာကတော်တော်လေးအားရတယ်ဘာဖြစ်ဖြစ်ဒါဝင်းမတွေ့အသင်းကတော့လက်ရှိမှာဖုန်းတော်တော်လေးကောင်းပြီးတော့ဒါခြေစွမ်းအကောင်းဆုံးပုံစံမျိုးကိုရတယ်ဒါဂျူပါလင်ကတော့ထုံးစံတယ်ပေါ့လေဒါသူတို့အတွက်နောက်ထပ်စူပါစတာဖြစ်တယ်ဒါပေမဲ့လည်းပွဲပီးကန်ဒီမှာရတဲ့ပနဒီပေါ့လေပနဒီကဂျူပါလင်ကသာရှိခဲ့ရင် hat trick ရရင်ရမှာပေါ့လေဒါပေမဲ့လည်းဟော့စလူးလုံးကိုဟိုဘက်ဂိုးသမားပြန်ပြီးတော့ဖမ်းသွားတယ်ပေါ့လေအိုဆဆူနာကဒီပွဲမှာ half chance လေးတွေရတယ်ဗျပထမပိုင်းမှာခေါင်းတိုက်လိုက်တဲ့အချက်နောက်အပိုက်တန်ဝင်ရတဲ့အချက်ဒုတိယပိုင်းမှာ half chanceအဲ့လုံးနေရတယ်ဂိုမာကက်ပါအရီဇာဘလကတလုံးတော့ဖမ်းလိုက်ရတယ်ဒါပေမဲ့တပွဲလုံးတိုက်တာနဲ့ရီမက်ဒရစ်ကပူတည်ငြိမ်နေခြေစွမ်းကောင်းနေအခုဆိုရင်ဗျာမက်ဒရစ်ကဒီနေ့ရာသီအစမှာတောက်လျှောက်ကိုခြေစွမ်းပြပြီးတော့အခုရာသီအစမှာတင်ဟိုလက်ရှိမှာရီမက်ဒရစ်က6ပွဲမှာ10ပွဲနိုင်24မတီးရတာတယ်ဒါပေမဲ့ impressive ဖြစ်တာကရီမက်ဒရစ်လိုပဲဂျီရိုနာပဲသူတို့လည်းတကယ်ကိုကောင်းတယ်ရီမက်ဒရစ်လိုပဲတောက်လျှောက်ခြေစွမ်းပြပြီးတော့ကာတစ်ကိုသူတို့ကအဝေးကွင်းမှာနိုင်ပြီးတော့သူတို့ကလည်းလက်ရှိမှာရီမက်ဒရစ်နဲ့အပြိုင်ဒါအမှတ်ပေးစရာမှာသူတို့က22မှတ်ရတယ်ဘာဆိုနာကတော့အခုလောလောဆယ်မှာသူကတော့တပွဲရောပေါ့လေတပွဲရောဒါပေမဲ့အခုလက်ရှိလာလီဂါကိုကြည့်လို့ရရှင်ဗျာဂျူပါလင်ငံကလာလီဂါမှာ19သွင်းနေတစ်ဖက်ကဟော့စလူးက9ခုသွင်းပြီးတော့เนาะအခုလက်ရှိမှာရီမက်ဒရစ်တိုက်စစ်ကကြောက်ခမန်းလိလိပဲဒါရီမက်ဒရစ်တိုက်စစ်မူ2ယောက်တိုက်စစ်ပိုင်းကကစားတဲ့ဂျူပါလင်ငံကချစ်ကိုဟော့စလူးက9ခုတွင်းပြီးတော့2ယောက်ကို13ခုတွင်းထားတယ်။တစ်ဖက်မှာတော့ဒါအီတလီစီးတီးမှာဒီလော်တာရိုမာတီနက်စ်ရဲ့အင်တာမီလန်ကမထစ်ပတ်ပဲနဲ့ဘိုလိုညာကိုတီးကျသွားတယ်။ဒါဒီပွဲကအင်တာမီလန်ကအစောကြီးတည်းက17မိနစ်နဲ့13မိနစ်မှာအချာဘီနဲ့လော်တာရိုမာတီနက်တယောက်တစ်ခုတွင်းပြီးတော့မှဟိုဒုတိယပိုင်းမှာဒါဟိုဘက်က19မိနစ်မှာတကူနဲ့ဒုတိယပိုင်းမှာတကူပြန်ချီလို့1-1-2-2တီးကျသွားတယ်ဒါတစ်ဖက်ကတော့ဒါကြီးဘရစ်ရှ်ဒော့မန်ကအိမ်ကွင်းမှာအူနီယံပါလင်ကို 4-2 နဲ့နိုင်ပွဲရပြီးတော့မှဒါလိုက်ပ်ဇစ်ကတီးကျသွားတယ်ဒါပေမဲ့အခုကျွန်တော်လက်ရှိအမြင်ရတော့ဒါရီမက်ဒရစ်ကစန်တာဖောဝဲကောင်းကောင်းတယောက်ရှိပူပြီးကောင်းတယ်ဒါပေမဲ့ဟော့စလူးအသုံးပွင့်လို့လာတော့သုံးဝင်တယ်ဒါပေမဲ့အခုလက်ရှိမှာဟော့စလူးနဲ့တွဲကစားတဲ့အချိန်မှာဟော့စလူးရှိကတချို့ chance တွေအားနေဒါပေမဲ့ဟော့စလူးရအားသာချက်ကကောင်းတိုက်ပေါ်နေနောက်သူဂိုးလည်းလဲရှိပါတယ်ဘာဖြစ်ဖြစ်ဂျူပါလည်းက10ပွဲမှာ10ဂိုးသွင်းတယ်6မန်နော့တမ10ပွဲမန်နော့တမရတယ်ဆိုတော့ပါဖော်မန်းတော့ကြောက်ကမလေးလေးပဲဒါကတော့ရီမက်ဒရစ်ကတော့ on fire ဖြစ်သလိုဂျီရိုနာလည်းနိုင်ပွဲရပြီးတော့ဒါလာလီဂါမှာတော့မက်ဒရစ်နဲ့ဘာလင်ဂန်တို့ခြေစွမ်းပြနေတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်